Hello, alo, Minglava, MITDC, Komira, the Nejawan, and Josuvaran, General Dine, Miawe Pedo Metting Aro, Adobe After Effects CC, Natana Setima, Bono, the Motion Factory Blacking, or don't be with our general, the animation loaded and is in the Lego, you know, Shambia Pedo Mapipare, animation intro, Bono, animation intro, Lady, Blumio, Pantimus, who let the Hindawe Pipare. I was going to do a motion factory. ဒါဆိုရင်တော့ဒီမှာတခုရောက်တော့ပြီဖြစ်ပါတယ်မိုရှင်ဖက်ထရီတခုရောက်တော့ပြီပေါ့နော်ပြီးရင်ကျွန်တော်ကနောက်ထပ်ဒီဝင်းဒိုးကိုတော့ပါမယ်ဝင်းဒိုးအက်စတန်ရှင်မိုရှင်ဖက်ထရီကိုတော့ပါမယ်ဒါဆိုရင်တော့ဒီဖက်မှာနှစ်ခုဖြစ်သွားပြီပေါ့နော်အဲဒီဖက်မှာမိုရှင်ဖက်ထရီတခုဒီဖက်မှာမိုရှင်ဖက်ထရီတခုကျွန်တော်တို့ကဒီဟိုကဟိုကလုံးမှာပေါ့နော်ဒီကျွန်တော်တို့က ဒီတိုက်ဖေတာမှာကျွန်တော်ကဒီတိုက်ဖေတာကိုဝင်တော့လိုက်မှာပေါ့နော်တိုက်ဖေတာဝင်လိုက်လို့ရှိရင်သူကဒီအနီမေးရှင်းလုပ်လို့ရတဲ့အမျိုးအစားတွေအများကြီးရှိတာပေါ့နော်အဲ့ဒီမှာမော်ဒန်ထည့်ဝင်လိုက်လို့ရှိရင်မော်ဒန်နဲ့ပတ်သက်တဲ့ဟာလေးတွေကျွန်တော်ကဒါလေးကိုကြိုက်တယ်ဆိုပါဆိုနော်ဒါလေးကိုကြိုက်တယ်ဆိုရင်ကျွန်တော်ကဒီနေရာမှာ ခရီးကိုနှိပ်လိုက်တဲ့အခါမှာမော်ဒန်ဆိုတဲ့ဒီဟိုလေးတစ်ခုကြားလာမယ်ပေါ့နော်အဲမော်ဒန်အာဒီနေရာမှာဒီလိုမျိုးအာပလေးလိုက်လို့ရှိရင်ဒီမှာသူကတခါတည်းအော်တိုမက်တစ်လုပ်ပြီးသားပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ကအစားထိုးရုံပဲပေါ့နော်ဒီနေရာမှာအစားထိုးမယ်ကျွန်တော်တို့ကဒီဒဘယ်ကလေးနှိပ်လိုက်မယ်ပေါ့နော်အာပြီးရင်ဒီဘက်မှာလည်းအစားထိုးလို့ရတယ်အဲပြီးရင်ဒီဘက်မှာလည်းကျွန်
MITDC ဆိုပြီးတော့ရိုက်ထည့်လိုက်မှာပေါ့နော်MITDC ပြီးတော့ဒီအောက်မှာကြတော့ဒါနောင်လိုပဲရိုက်ထည့်လိုက်မှာပေါ့နော်နောင်လိုပဲရိုက်ထည့်မယ်ဒီနောက်တစ်ခုမှာကြတော့ subscribe လိုပဲရေးလိုက်မှာ SUBSCRIB subscribe နော်ဒီလောက်ပေါ့နော်ဒီနေထားလောက်ကိုကျွန်တော်က play ကြည့်ပါမယ် MITDC ဆိုပြီးတော့ဒါသူကသူ original အတိုင်းဟောသူက automatic လုပ်ပေးတာပေါ့နော်ဒီအခုနကကျွန်တော်တို့ဒီနေရာမှာကိုကြိုက်တဲ့ဟာလေးတွေကိုကျွန်တော်ထည့်လိုက်ရုံပဲအဲထည့်လိုက်လို့ရှိရင်သူကတခါတည်း automatic လုပ်ပေးသွားတာပေါ့နော်အဲကျွန်တော်တို့ဘာမှလုပ်စရာမလိုတော့ဘူးအသုံးပြုလို့ရတဲ့အနေထားလေးတွေပေါ့နော် modern 11 ကဒီဘက်မှာဝင်နေတယ်ဆိုရင်ကျွန်တော်တို့မလိုအပ်ဘူးအဲ့ဒါเนาะဒီဘက်မှာသူကနေသူရှိပြီးသားဒီဘက်မှာ modern ကမော်ဒန်ဒီဘက်မှာရှိရပြီးသားเนาะ
ဒီလိုမျိုးစာသားလေးတွေရေးတာဖြစ်ပါတယ်ဒီဖက်မှာလဲကျွန်တော်တို့ကဒါအင်ထရိုဒက်စ်လေးတွေပေါ့နော်အဲအင်ထရိုဒက်စ်လေးတွေဖြစ်ပါတယ်အပြီးရင်ကျွန်တော်တို့နောက်ထပ်ကိုလိုချင်တဲ့ဟာလေးတွေကိုထပ်ထည့်လို့ရပါတယ်အများကြီးပါတာပေါ့နော်ဒါကြောင့် modern နဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်ဟောဒီနေရာမှာလဲဒါကြတော့တက်စ်အဲကြော်ညာလောကတွေမှာလဲဒါတွေတုံးတာများပါတယ်ဒီလိုမျိုးတွေပေါ့နော်ဒီအင်ထရိုဒက်စ်လေးတွေတုံးတာများပါတယ် နောက်ပြီးတော့ဒီဖက်မှာအောက်မှာဆိုရင် abstract နဲ့ပတ်သက်တဲ့ဟာလေးတွေစာသားလေးတွေအများကြီးရှိတယ်ဟိုမှာအများကြီးနမူနာကိုကြိုက်တဲ့ဟာကိုယူသုံးယူပဲပေါ့နော်ဟိုတခြားဟိုဘာမှထွေထွေထူးထူးဟိုဟာလုံးနေစရာမလိုတော့ဘူးပေါ့နော်အမှာကိုပြင်းနေစရာမလိုတော့ဟိုတခါတည်းစာသားလေးကိုအစားထိုးလိုက်အောင်ပဲသူကတခါတည်းတခါတည်းလုတ်ပြီးသားလေးတွေပေါ့နော်အဲဒီဖက်မှာဆိုရင် corporation documentation ပတ်သက်တဲ့ဟာလေးတွေရယ်အော်ဒါမျိုးလေးတွေဥမာဒါလေးကိုကြိုက်တဲ့ဆိုရင်ကျွန်တော်ကဒီမှာ create နှိပ်လိုက်ရုံပဲ create နှိပ်လိုက်မယ် create နှိပ်လိုက်ပြီးရင်အဲဒီမှာကျွန်တော်စာသားလေးတွေအစားထိုးရုံပဲပေါ့နော်အဲစာသားလေးတွေအစားထိုးမယ်ဒီနေရာမှာ quota နဲ့လုပ်လိုက်အောင်ပေါ့နော်မြန်အောင်မြန်တော့အောင်ပေါ့နော် အဲ့နေရာမှာဒီအပေါ်ဒီဟာလေးကို double click နဲ့လိုက်ပြီးတော့မိမိတို့စိတ်ကြိုက်စာသားလေးတွေကိုဟိုရေးမှာပေါ့နော်ရေးမယ်ဆိုတော့ဥမာဒီမှာဆိုရင်အဲကျွန်တော်က MITDC လို့ပဲရိုက်ထည့်လိုက်မယ် MITDC ဆိုပြီးတော့ရိုက်ထည့်မယ်ဒီ output မှာကြတော့ MITDC Yangon ပေါ့နော် MITDC Yangon ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်ကဒီမှာ play လိုက်ပါမယ် ဒါမျိုးလေးတွေပေါ့နော် MITDC Yangon ဆိုပြီးတော့ကျွန်တော်ကဒီမှာတခါမြန်မာလိုရိုက်ချင်တယ်မြန်မာလိုရိုက်ချင်တယ်ဆိုရင်ကျွန်တော်ကဒီနေရာမှာအဲ MITDC ကွန်ပျူတာတင်တယ်ဆိုပြီးတော့ဟိုပါပေါ့နော်စာရေးမှာပေါ့နော် MITDC ကွန်ပျူတာတင်တယ်စာရေးမှာဆိုရင်ကျွန်တော်တို့ကအဲဘယ်နေရာမှာတော့ပြင်လို့ရလဲဆိုရင်အဲဒါ ပြင်လို့ရတဲ့နေရာလေးတွေကကျွန်တော်တို့ကဘယ်နေရာမှာပြင်မလဲဆိုတော့အဲဆိုပါတော့နော်ရမင်းနဲ့နေပြီးတော့ရိုက်မယ် MITDC MITDC ပြန်ဒါလေးကိုဖြုတ်ထားပေးမယ်ဒါလေးကိုဖြုတ်လိုက်မယ်အဲ့လို့ဆိုရင် computer တင်တယ်ပေါ့နော်အဲ့ computer တင်တယ်အဲ့ဒါလေးကိုဖေးကိုကဲထားမယ် ဒါလေးကဒီဖက်ကိုရောက်တော့လို့ပဲဖြစ်ပါတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကနေရာလေးတွေကိုရွှေ့ပါမယ်နေရာလေးတွေကိုရွှေ့မယ်ဆိုရင် keyboard ပေါ်က p position နဲ့နေပြီးတော့ position နဲ့ကိုလိုချင်တဲ့အနေထားလေးတွေကိုရွှေ့ပစ်လို့ရပါတယ်အဲပြင်ပြင်ချင်တဲ့ဆိုရင်ပြင်လို့ရပါတယ်အဲဒီမှာ text 2 MITDC computer attendant ဆိုပြီးတော့ပေါ့နော်အဲဒီဘက်ကဟာရောအတန်းအစားဆုံးကျွန်တော်ကသေးပေးမယ်အဲဒီဘက်ကဟာရောအဲနည်းနည်းလေးသေးလိုက်မှာပေါ့နော် Ctrl A Ctrl A နဲ့လုပ်ပြီးတော့ဒီနေရာမှာကိုလိုချင်တဲ့အတိုင်းဒါလေးတွေကိုအကြည့်သေးလုပ်ပါမယ် MITDC
MITDC computer tendance of no. At the near my jar general, a simple mule, then a song, live video, Yabiama, but not to do, demand to do, pay and it had a my general, done a simple now to who. MITDC, go MITDC, computer training, so let computer training for now. CON, Dalit, or Colon, the side of the Loma, you know, Rua, the Niaman, the Yananga, say, you like the more Naya, so let Naya Bona, Naya, MITDC, computer training. CON, CON, PU, DR, computer training, DRA. ING training, but computer training. The end, I will not do not turn in nearly tell them as well. They do ya what then they are as at the anxious say, but not at the anxious say. ING, no, ING training. MITDC computer training. PN ကျွန်တော်တို့ကဒါတော့ကျွန်တော်ကိုကြိုက်တဲ့နေရာမှာရွေးရှည်ပြီးတော့ထားလို့ရပါတယ်အဓိကတော့ပလေကြည့်ပါမယ်အဲ့လိုမျိုးပေါ့နော် background လေးတစ်ခုကိုထည့်ပြီးတော့ထုတ်လို့ရပါတယ်အဲ့မှာကီးဘုတ်ပေါ်ကအက်စ်ကိုနှိပ်ပြီးတော့အဲ့လိုမျိုးလေးလုပ်လို့ရတယ်အော်တာကွန်ထရိုးအော်တာအက်ဖ်နဲ့လိုက်ရင်လေးရပါတယ်အဲဒါမျိုးလေးတွေဆိုရင်လည်းအသုံးပြုလို့ရတာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့စီမှာဒီမင်းမင်းတို့လိုချင်တဲ့ ကိုယ့်ရဲ့ဟိုတငယ်ချင်းတွေရဲ့လိုဂိုပေါ့နော်လိုဂိုဘယ်လိုမျိုးလိုချင်နေဆိုတဲ့ဟာလေးတွေကိုကျွန်တော်တို့ကဒီဟာနဲ့နေပြီးတော့ဒီဇိုင်းဆွဲပေးတော့မှာဖြစ်ပါတယ်ဒါဆိုရင်တော့မင်းမင်းတို့ရဲ့ယူကျူးချန်တွေကိုအဲလိုဂိုလှလှလေးတွေနဲ့နေပြီးတော့စာတန်းလေးတွေထိုးချင်နေဆိုရင်တော့ကျွန်တော်စီမှာအဲ့လိုရပါတယ်ကြည့်ဒါဆိုရင်တော့ကျွန်တော်နောက်ထပ်ဒီတိုက်ပစ်တာအစားကျွန်တော်နောက်
say I'm not the hardest and I know the hard delay job to the dollar is she that one that in your mom oh you know that maybe the composition to whom are your session is and then the composition to who you pay I'm up on a the composition to who you might be that do I you know do a the new composition or maybe I'm a new composition I did not much is a new composition but no I'm a particle away I tell I'm gonna be at the ICL yes particles particles I tell me I need a much you know I could not the that the affiliate people the affiliate people for now the value of don't mention the value of create low light bar no create low light lotion in your mother jala lima no or the ma yaw do I feel better marginal pledge like lotion in your ma oh the message are near as we know do a little da near up on us and order the Adobe After Effects or don't mention RAM account holder, CPU account holder, graphic account holder, Rabona, the Tunku account Madalin, Snoro, the Loloara Simbi Mabona, Damu Lerabona. Be an outer general and outer by the Lolo Yadelisro, Lolo Yad Hariale, Dima, Nyashi Badreno, at the Patike Beda, Sajan Rua, the Hyder Beda, or Domes and Hyder Bedano, the Pamazan type Beda Bono, and Abira Defamas, general motion fit to defam a black and who defam a black and who Nakulo Darabona, and Nakulo Dias, and Defagaha, Jaro E. Defamaja Premia, so we don't Nakugo win him at Pipara, Premia Male Dario, don't you Luyama Pipara, Premia Majaro, Suzuva, do a fair loda, a fair master loda, Chana. In a conical low loader, the E. Majara, Conian, Chosen and the cool loader, Bona, Edima, Miai, a petty, Miai, she then. I didn't take over when I lose and the Beckley Navy door went, Bona. The Beckley Navy door went, Lucian, Osulu, Miai, she did it. Edima, the after I've had him, when I lose and Osulega went to share one like Bona. When Lucian, the shell one lion, but not the shell one. I Lucian, best two gang, I say. Now, commit title, commit title, ma, Nazanenga, who she then, electric 39, my shit up, but not now, line of hacks, she may now does, man, lines later, but not now, maybe do a simple anyama, don't you look young to a people, my shit up, but not the moment of what the. What that much, you know, what the 25 affects it now. The formation template since template since transition new icon, my new effect or no line effects can show, my shit up or no. I think I know the comic title, no better video, you know, the singer who team, when she lime up or no. I tell when she like Lucian the. Wow, but now the TV commercial genre, ma, do you have a holiday, you know, the Kuna Kula, the Manamunale, don't be a doma to father. Come, Mabel, Dalede, no, Mabel, come, Uma, Daleo, Jides, and Daleo, you do yare, General Jide Halidio, Nay Libono, Jide Hao, General Sweater and Lay Yabare, Dima Sweater and Lay Yarabono, Dima Sweater, man. Adima sweat like Lucian, Dua, Wendoy, Bono. Wendoy is when, you know, I did Halle, don't bow dread, the commit idea, don't bow dread, Bono. Commit idea, and say, don't surround Shida, Bono. I got any video when we are the road in Yama, commit idea, Shida, Dicon Olos, the Lilo Lime, the Lilo Bido, Diniama, Diga Halle, Bono, double clean lime, double clean like Lucian, Dua, the Hade, Dima, Jalam, Bono. Commit that ma. I tell women, commit that deal, double clean a level, no? Double clean a little shian, didn't you, Madua? The goodness it did me ashes in any video, Jabila, my people. Adi Halio, you know, the Coda Lobido, Pelejibame, Damio Lepona, Ada Coda Swan, Yan, who are Pima Solo, half long and Tavido, Wama Solo Bono, half long and Tavido, you know, Lobila. I lose what the engine they are, Koya, the intro radio, you know, my agent is, man, and line bonnie will set to do Yabana. Adima's man, art
art director ပေါ့ နော် director မင်းတို့ရဲ့ logo logo ကိုဒီနေရာမှာအစားထိုးပေးမှာပေါ့ နော် ဥမာပေါ့ နော် တငယ်ချင်းတယောက်ကဒါကို လိုချင်တယ်ဆိုရင် ကျွန်တော်တို့ ဒီနေရာမှာအစားထိုးလို့ရပါတယ် ဥမာဒီနေရာမှာဆိုပါတော့ နော် ဥမာကိုမျိုး ကိုမျိုး vlog ပေါ့ နော် log vlog ကိုမျိုး vlog ပေါ့ နော် ကိုမျိုး vlog အောက်မှာဆိုရင် please subscribe PLEASC please SUBSCRIB subscribe ပေါ့ နော် please subscribe ဆိုပြီးတော့ ဒီစာတန်းဒီ logo design လေးကို လိုချင်တယ်ဆိုရင် အဲ့လိုမျိုးပေါ့ နော် ဒါဒီ design ကို လိုချင်တယ်ဆိုရင် ဒီလိုမျိုးစာလေးတွေပြောင်းပြီးတော့ ရေးလို့ရတယ် ရေးပြီးတော့ဒါပြန်သုံးလို့ရတယ်ပေါ့ နော် ပလေးကြည့်ပါမယ် ပလေးကြည့်တဲ့အခါမှာ ကိုမျိုး vlog please subscribe ဆိုပြီးတော့ပေါ့ နော် ဒါ ကျွန်တော်တွေ YouTube video တွေ တကယ်ကို YouTube video ကို fancy လာလာနေတဲ့ အလားဆင်ကျင်တဲ့ ညီကောင်မောင်နှမတွေက ဒါမျိုးလေးတွေ အများကြီးရှိတဲ့လူဆိုရင်တော့ အဆင်ပြေတာပေါ့နော် အဲ့ခါကျမှပဲ မိမိတို့ကိုကြိုက်တဲ့စာသားလေးတွေကို အစားထိုးလို့ရပါတယ် ကျွန်တော်စီမှာလေ logo လေးတွေကို add လို့ရပါတယ် နော် Adobe After Effects CC logo လန်းလန်းလေးတွေလုပ်ပေးပါတယ် logo အလန်းလေးတွေပေါ့နော် ပြီးမှပဲမိမိတို့စိတ်ကြိုက်အသံဖိုင်လေးတွေကိုဒီနေရာမှာ အစားထိုးလို့ရပါတယ် ပြီးမှပဲကိုယ့်ရဲ့ဗီဒီယို editing မှာပြန်သုံးလို့ရတာပေါ့နော် ကဲဒါဆိုရင်တော့ဒီ motion factory မှာဘာတွေလုပ်လို့ရလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်မှာရှင်းပြတာဖြစ်ပါတယ် နော် အများကြီးရှိပါသေးတယ်နော်ဒီနေရာမှာ အများကြီးရဲ့ particle beta type beta မှာဆိုရင်လည်းဒီမှာ အမျိုးအစားတွေအများကြီးရှိတယ် fashion နဲ့ပတ်သက်ပြီးတော့အလုပ်လုပ်မယ် now fashion နောက်ပြီးတော့ glitch စာသားလေးတွေကို glitch နဲ့ပတ်သက်ပြီးတော့ အသုံးပြုရှင်နေဆိုရင်လည်းရတာပေါ့နော် ဒါအရှင်ကုန်စရာမလိုဘဲနဲ့ ကျွန်တော်တို့ဒါလေးကို glitch နဲ့နှိမ့်ုံနဲ့ မိမိတို့လိုချင်တဲ့စာသားလေးတွေကိုရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ် အားလုံးပဲကျေးဇူးတင်ပါတယ် နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ် မသိတာနားမလည်တာရှိရင်ကျွန်တော်ကို comment ကနေပြီးတော့တစင်မေးမြန်းနိုင်ပါတယ် ကျွန်တော်အားရင်အားသလိုအားအကြောင်းပြန်ပေးတော့မှာဖြစ်ပါတယ် အားလုံးပဲကျေးဇူးတင်ပါတယ်